ฮัลโหลอารมณ์เมย์มิงลาบะครับเนี่ยจนวันนี้เดี๋ยวจะไปเมวิดีโอนี้ก็တော့จารุอีพอพอปอยนี่เนี่ยอะคูลาได้ลีเจ็ดเพลเยอร์တွေကိုจารุแลอยู่นี้ပဲဖြစ်ပါတယ်ครับเนี่ยจนရဲ့เกมมิ่งมา YouTube Channel มาแล้วပဲจูโซไลฟ์ပါတယ်ครับเนี่ยโอเคจนเราสตาร์ทไล่จองครับကျွန်တော်တို့အီဖိုဘောပွိုင်းတွေကိုမတ်တီးတရတော့လကောကျတော်တို့ရထားတဲ့ဟာလေးတွေကိုအခုလိုပဲကျတော်တို့နိုတီလေးတက်လာတဲ့အခါမှာကျတော်တို့အီဖိုဘောပွိုင်းတွေကကျတော်တို့ကုံသွားမဲ့အတူတူပေါ့ဗျာနော်ကျွန်တော်တို့ဒီမှာအခုလိုပဲကျွန်တော်မှဒီမှာပြထားသည့်အတိုင်းပေါ့ဗျာနော်ဒီအီဖိုဘောပွိုင်းကကျတော်တို့3400ကကျတော်တို့6ရက်နဲ့20နာရီလောက်ပဲကျန်တော့တယ်အဲ့ဒီနေသားမှာကျတော်တို့ပျောက်သွားမဲ့အတူတူပေါ့ဗျာနော်ကျတော်တို့အခုလာနေတဲ့ဒီရက်ပလေယာတွေကနေပြီးတော့ကျွန်တော်တကောင်ကိုပေါ့ဗျာနော်ကျွန်တော်မရှိတဲ့တကောင်ကိုကျွန်တော်လဲယူရပေးသွားမှာပဲဖြစ်ပါတယ်ဗျဒါတော့အဆင်ပြေမဲ့ပေါ်တာတွေအတွက်ကြော်ခွသွားပေးခဲ့ကြပါဗျာနော်အဆင်မပြေတဲ့ပေါ်တာတွေကျွန်တော်ဒီမှာတရားလေးကြည့်ပြီးတော့ကျွန်တော်လိုပဲလဲယူလို့ရအောင်လို့ဒီနေ့ဗီဒီယိုလေးကိုတင်ဆက်ပေးလိုက်ရခြင်းပဲဖြစ်ပါတယ်ခင်ဗျကဲဒီနေ့မှလာကတော့ကျွန်တော်မာနာဒိုနာရဲ့ကျွန်တော်ရီကတ်ငယ်ပေါ့ဗျာနော်အောက်မှာလည်းပဲနာကာမူရာတို့ပါလို့လာတယ်ကျွန်တော်မှရှိတဲ့ပလေယာတော်တော်များများကတော့ဒီထဲမှာဘယ်ပလေယာတွေမရှိဘူးလဲဆိုတော့ကျွန်တော်တို့မာရိုနာမရှိဘူးရီကတ်မရှိဘူးပေါ့ဗျာနော်ဒီမှာကျွန်တော်တို့နာကာမူရာကတော့ရှိတယ်အဲထိုင်းရပလေယာတယောက်ကလည်းပဲရှိပြီးသားဆိုတော့ကအဲကျွန်တော်ဒီနေ့မှာအဲနှစ်ကောင်ပေါ့ဗျာနော်မာရိုနာနဲ့ကျွန်တော်တို့ရီကတ်နဲ့ကိုအဲတကောင်ကောင်ကိုဒီနေ့မှာလဲပြပေးသွားမှာလည်းပဲဖြစ်ပါတယ်ဗျကဲစလိုက်ကြအောင်โอเคကျွန်တော်တို့လဲယူမယ်ဆိုတော့ဒီ Evo Point Reading เนี่ยကိုကျွန်တော်ပြန်ပြီးတော့တွားပြီးတော့ဒီမှာအဲတကောင်ကောင်ပေါ့ဗျာเนาะဒီထဲကနေပြီးကျွန်တော်ဒီနေ့မှာ Maradona ကိုအဲလဲယူလိုက်မယ်ပေါ့ဗျာเนาะအဲ3400ကလက်ကားဖြစ်သွားမှာ ਨੇ အတူတူပေါ့ဗျာเนาะအဲနည်းလေးထပ်ဖြည့်ပြီးတော့ဒီ5000ပေါ့ဗျာเนาะတော့မှလည်းအဲ Maradona မရှိသေးဘူးဆိုတော့ကကျွန်တော်တို့ Maradona ကိုလဲယူလိုက်မယ်ပေါ့ဗျာเนาะကဲကျွန်တော်တို့အဆင်မပြေသေးတဲ့ပေါ်တာဒီအဲဆက်ပြီးတော့အဲကြည့်ပေးကြပါဗျာเนาะကျွန်တော်တို့ဒီမာဒိုနာလေးကိုဝင်လိုက်မယ်ဗျာနော်အဲဒီဘက်မှာဘဲရှိတယ်ဒီဘက်မှာဆိုင်းရှိတယ်ဗျာနော်အဲကျွန်တော်တို့ဆိုင်းကိုကျွန်တော်နှိပ်လိုက်မယ်ဗျာနော်အဲဆိုင်းကိုနှိပ်လိုက်တဲ့အခါမှာထပ်ပြီးတော့ဒီမှာကန်ဆယ်ဆိုင်းရယ်ဗျာနော်ထပ်ပြီးပေါ်လာတဲ့အခါမှာဆိုင်းကိုထပ်ပြီးတော့နှိပ်မယ်ဗျာနော်အဲနောက်တစ်ချက်အနေနဲ့ကျွန်တော်ကန်ဆယ်ရယ်အဲ process ဗျာနော်အဲ process ဗျာနော်အဲ့ဒါလေးကိုနှိပ်လိုက်မယ်ထပ်ပြီးတော့အဲနောက်တစ်ခါထပ်ပြီးတော့နှိပ်လိုက်ဗျာနော်အဲ့လိုနှိပ်လိုက်တဲ့အနေထားမှာကျွန်တော်တို့ဒါ Chrome browser လေးကိုအဲရောက်သွားမယ်ဗျာနော်အဲအဲ့ဒီအနေထားမှာလည်းပဲအောက်မှာအနီစာရန်လေးနဲ့ကျတို့အဲအဲ့ဒါလေးကိုထပ်ပြီးတော့အဲနှိပ်ပေးရမှာဖြစ်ပါတယ်ခင်ဗျ။အဲအဲ့ဒါလေးကိုကျတို့နှိပ်ပေးလိုက်မယ်ဗျာနော်။အဲခဏနေတဲ့အခါမှာကျတို့ဒီလဲယူမဲ့ဒါ Gmail ရဲ့ password တောင်းပါလေ။အဲ brother တို့ရဲ့ Gmail ရဲ့ password ကိုထည့်လိုက်ပါ။အဲကျွန်တော်လည်းဒီမှာထည့်ပြီးသွားပါပြီ။ထည့်ပြီးသွားတဲ့အနေထားမှာအောက်မှာ login ရှိပါတယ်ဗျာနော်။အဲ့ဒီ login လေးကိုအဲကျတို့တစ်ချက်လောက်နှိပ်လိုက်ပါဗျာ။โอเคနှိပ်ပြီးသွားလို့ရှင်ဒီလိုပဲပေါ်လာလိမ့်မယ်ဗျာเนาะဒီမှာ tensor use the eFootball white program ဆိုပြီးတော့အောက်မှာကျွန်တော်တက်တဲ့တင်းပေါ့ဗျာเนาะအဲ့ဒါလေးကိုအမှန်ချစ်မယ်အောက်မှာလည်း buy check in the box အဲ့လေးကိုကျွန်တော်တို့အမှန်ချစ်ပြီးတော့အောက်မှာ accept ဆိုတဲ့ဟာလေးကိုကျွန်တော်ထပ်ပြီးတော့နှိပ်ပြရမှာဖြစ်ပါတယ်ခင်ဗျဒါတော့မတည်သေးတဲ့ပေါ်တာတွေအတွက်ကျွန်တော်ရည်ရွယ်ပြီးတော့အဲဗီဒီယိုလေးထပ်ပြီးတော့လုပ်ပြရခြင်းပဲဖြစ်ပါတယ်ခင်ဗျโอเคဆက်သွားပြီးတော့နှိပ်လိုက်တဲ့အခါမှာဒီမှာ UI consent do the chain mate ပေါ့ဗျာနော်โอเคလေးနှိပ်လိုက်မယ်ဆိုလို့ရှင်ကျတို့ဒါ iconic player အဲဒီရောကျတို့ဒီ legend player တွေရောအဲပောက်တဲ့အနေထားမျိုးလိုပဲကျတို့ဒီမှာ legend player တကောင်ပေါ့ဗျာနော်အဲ Maradona လဲယူလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့အဲ Maradona ရရှိသွားပြီပဲဖြစ်ပါတယ်ခင်ဗျဒါ Maradona တော့ကျတို့အဲ classic အဲ no tan ပေါ့ဗျာနော်ကျတို့ asset ဆိုပေမဲ့လည်းပဲကျတို့အဲဒီကိုအေဒီယာထိတ်တော့ ਈ မှာအများနဲ့ကျတို့ရှိနေတတ်ပြီးတော့အမွေနောက်လိန်ခေါက်ကျတို့တော်တော်လေးမှတော်တော်လေးကောင်းမွန်တဲ့အဲပလေယာတူဦးပေါ့ဗျာနော်ဒါလူကြိုက်များတဲ့ပလေယာတူဦးပဲဖြစ်ပါတယ်ဒီနေ့မှာကျတို့ Evo Point နေကုံမဲ့အတူတူအဲဒီမှာလဲပြပေးလိုက်ပါတယ်ခင်ဗျကဲပြီးတဲ့ကမှာကျတို့မာဒိုနာကိုကျတို့သွားပြီးတော့ training cup ကလေးတွေနဲ့ကျတို့ဒါ level လေးတွေသွားပြီးတော့တင်လိုက်မယ်ပေါ့ဗျာနော်ကဲတင်လိုက်မယ်
ดีทรานเนกับลีดีก็ได้ทำดีดีได้ปุ๊บได้จะทำไปแล้วรูปยาปียามันสูรุ่งจะรู้มาดีดีกันยังตัวละก็ดาวว่ากันดาวอะไรกันยังตัวละก็ยาวอะไรแบบจะน้องสิมาแล้วมาจะตีเนี่ยลีดีอ๋อเราจะรู้ต้นทางเวรีลีทางเวรีต้นทางเนี่ยยาวสุดสิบแบบนี่มาแล้วจะตีกันลีดีคนไหนจะรู้ยี่ไลน์มาแบบนั้นตัวเราเลเบสกูรีเบสีบาร์เองเนี่ยดีลูกแต่มีเลยยาบาร์เองแต่ไม่มีจริงเลยเบสจะรู้ป่วยได้มาเท่ากันยังเนี่ยตัวเราดูแต่ละอะไรสีบาร์เองเนาะอะไรอะไรจะรู้มาสาวไหนนะพี่เราจะมาลูกกูรู้ไปจะรู้ดีมาตัวน้องไงอะไรเนี่ยบอกว่าทับอยู่จะตีหนานี่เนี่ยทับอยู่จะรู้เลเบลพี่พี่ไล่มาแบบนั้นเนาะจะรู้ปีแรกมาจะรู้ตัวเย่ที่พลินสไตล์เลยที่ไล่มาสูงตัวนี้มาตัวนี้ก็มุ่งมาเลยกันเนาะแต่ว่าจะรู้บอกคนดูเรื่องราวเป็นยังไงซาดีบอกกันเนาะกูจะกูดีไปตัวต้องได้ไม่สุดเลยเนี่ยตัวก็มุ่งเนี่ยไปเรียดเดียวไปพี่บาร์เนี่ยแต่ก็รู้แต่กูบอกไปเนี่ยกูไม่ดูจะรู้ทำอะไรน่าวิเลี้ยวท่าเต้นอะไรรู้เทมาเลยกันเนาะจะรู้ยังไงสิเด็กสกัดเดมาจะรู้ที่มาลิจับเรียดตัวมันยังไงสิเด็กเทกันเนี่ยพี่รู้ที่มาจะรู้มาดูน่าถ้าเลี้ยดพี่เด็กตัวเจ้ามันรู้แกเอสเนี่ยบอกกันเนาะรู้มันกี่เลี้ยสิเด็กจูวันใครเลี้ยสิเดมารุนาเลี้ยสิเดนี่ทำมาจูมารุนาอู้เทวิโดจูต้องยินนะพี่เต๋อจูจามลูเทไลเมอเบียโนดังนั้นจูอีบุบบอยนี่กูไม่ติดดูเบียโนจูนั่นลูเบที่มาจูเนเนลีพี่วิโดกูหลานเนเนลีจับเลียเด็กอ่ะโตรลีก้อมมูเนจูมารุนาอู้เลี้ยอยู่พี่อาปีไลดาเบพี่บาร์เอซึ่งมีเดียบัวรีซึ่งมีจ้าบาซิลูสุดดาวเบียเนเบจูนั่นนับดีออกมาเทวิโดตัวเมเบียโนอาลองซีอยู่ในสตรีโอเบียโนอาลองกลับบาลู